မော်လမြိုင်ရေးမြို့နယ်အစင်ကျေးရွာမှာငချောက်လုပ်ငန်းကိုလာရောက်လေလံနေတဲ့တရုတ်နိုင်ငံသားယုံတရဲလဲကျသိမ်းဆုံးသွားတာကိုရန်ကုန်ပြည်သူစေယွန်ကြီးကမှုခင်းစျာဝဲရဲ့ထပ်မံအတည်ပြုချက်အရလီဖြတ်ယောဂနဲ့သိမ်းဆုံးသွားတာလို့သိရပါတယ်။သိမ်းဆုံးသွားတဲ့တရုတ်နိုင်ငံသားဟာယူနန်ပြည်နယ်ရွှေလီမြို့မှာနေထိုင်တဲ့အသက်52နှစ်အရွယ်ရှိသူဖြစ်ပြီးမူရင်းနယ်ရေးမြို့ကဟိုတယ်တစ်ခုမှာဖီဖွာီလာဆယ်ရက်နေကလေးကတဲခုတ်နေတာဖြစ်ပါတယ်။ရေးမြို့နယ်အတွင်းမှာရှိတဲ့ငချောက်ကွန်တီ ရဘာလုံကဲတွေကိုလာရောက်လည်လာနေတဲ့တ িয়োগ နိုင်ငံသားတွေရှိနေပြီးသူတို့ကိုကျန်းမာရေးပုံမှန်စစ်ဆေးနေတယ်လို့ဒေသခံတွေဆီကသိရပါပါတယ်ခင်ဗျာ